အခုလို့မေတ္တာများများပွားလာတဲ့ပုဂ္ဂိုလ်တွေဟာဒီရှင်နေကဒေါသဟာဘဝနဲ့ချီပြီးတော့ပျောက်ကင်းနေတတ်တယ်ရှင်နေမှာဒေါသမပေါ်ပြီးသဘောကောင်းတဲ့ပုဂ္ဂိုလ်မျိုးတွေဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့သူ့ရဲ့ဘဝအတွေ့အကြုံကိုပြောပြတဲ့အခါမှာအရကောဟုတ်တော်မေတ္တာစိတ်တံတတ္တဝတ္တာနိဘာဝယေတတ္တကပ္ပိပြမနောပြမလောကီတတ္တမဧကောဒနောဟာသူဟာဘယ်တော့မှစိတ်မဆိုးဘူးတဲ့ဘာကြောင့်စိတ်မဆိုးဘူးတာတုံးဆိုအတိတ်ဘဝတုန်းကတဲ့အရကဆိုတဲ့ဆရာကြီးတူဖြစ်ခဲ့တယ်ယသိဆရာကြီးတူဖြစ်ခဲ့တယ်အဲ့ဒီယသိဆရာဖြစ်တဲ့အချိန်တုန်းကခုနှစ်နှစ်ကြာအောင်မေတ္တာဘာဝနာနဲ့လွှမ်းထုတ်ခဲ့ဖူးတယ်ပေါ့မေတ္တာကိုလေ့ကျင့်ခဲ့တယ်ခုနှစ်နှစ်လေ့ကျင့်ထားတဲ့မေတ္တာဆန်ရဲ့စွာကြောင့်သူဟာဒီဘဝမှာဒီရှင်းလျားတဲ့ကဘာပေါင်းခုနှစ်ကဘာထိအောင်ပြမပြေမှာစိတ်လုံးဝမဆိုးဘူးတဲ့ပုဂ္ဂိုလ်အနေနဲ့ဖြစ်ခဲ့ဘူးเนาะကဘာနဲ့ချီပြီးတော့စိတ်မဆိုးဘူးတဲ့ပုဂ္ဂိုလ်ဖြစ်ဖို့ဆိုတော့လွဲတာမဟုတ်လေပြမပြေရောက်သွားတဲ့အခါမှာပြမလောကမှာနေတဲ့အခါမေတ္တာကရုဏာမုရိဒ္ဓဥပေက္ခဆိုတဲ့ပြမစိုးတရားနဲ့နေတဲ့ပြမတွေမှာစိတ်ဆိုးတယ်ဆိုတာတခါမှမရှိဘူးအဲ့တော့လောကမှာစိတ်ဆိုးခြင်းတောင်မေ့သွားတော့တဲ့အနေအထားမျိုးရှိတာစိတ်ဆိုးတယ်ဆိုတာဘယ်လိုတော့ဘယ်လိုဖြစ်တာကိုစိတ်ဆိုးတယ်လို့ခေါ်ရမှာတော့ဒေါသဆိုတာဘယ်လိုဟာတော့လို့မေးယူရလောက်သူ့ရဲ့ရင်ထဲမှာပျောက်ကွယ်သွားတယ်သို့သောဒေါသအမြင့်ပါပျောက်ကွယ်တာတော့အနာခံအဆင့်ရောက်သွားရင်တော့လောကဒေါသပျောက်ကွယ်သွားတယ်လို့ဆိုတာအဲ့တော့ဒီပုဂ္ဂိုလ်ကတော့အရကဆိုတဲ့ယသိဖြစ်တဲ့အချိန်တော့သူဟာခုနှစ်နှစ်တည်တည်မေတ္တာဘာဝနာကိုပွားခဲ့တာဖြစ်တယ်မြတ်စွာဘုရားကလည်းမေတ္တာဘာဝနာရဲ့ကောင်းကျိုးကိုဟောခဲ့တာရှိတယ်မေတ္တာဘာဝနာပွားရဟာတဲ့ဒီအိမဓမ္မအရေးကြီးလို့ဝေလာမတုတ်တံမှာအကောင်းဆုံးကုသိုလ်ဆိုတာကိုအစဉ်စဉ်ဖော်ပြတဲ့အခါမှာနော်ကျောင်းကြီးဆောက်လှူတဲ့ကုသိုလ်ဟာဒီအများအတွက်အရာလေးမျက်နှာမှာလာတဲ့တန်ခါသုံးမဟုတ်အလုံးအတွက်နားခိုးဖို့အဆောက်အဦတစ်ခုဆောင်းလူတယ်ဒါနာထဲမှာတော့ပစ္စည်းလူတဲ့ဒါနာထဲမှာတော့အကောင်းဆုံးပဲဒါဖြင့်ဒီတဲ့ကောင်းတဲ့ကုသိုလ်ရှိလားဆိုရှိသေးတယ်ဒီတဲ့ကောင်းတဲ့ကုသိုလ်ကကိုယ်ဘဝကိုဖရာတရားတန်ခါယရဏသုံးပါးကိုအနှံနဲ့တရဏခုံကုသိုလ်ဟာကျောင်းဆောက်လှူတဲ့ကုသိုလ်တွေမြတ်တယ်လို့တခေါ်တယ်။ဒါဖြင့်အဲ့ဒီတွေမြတ်တဲ့ကုသိုလ်ရှိသေးလားရှိသေးတယ်။ငါးပါးတိလထပ်ပိုးပြီးတော့စောင့်လိုက်လို့ရှိရင်တရဏဂုံသာဆောက်တည်တဲ့ကုသိုလ်တွေငါးပါးတိလပါပါလိုက်မယ်ဆိုပိုမြတ်ပါ။ဒါဖြင့်အဲ့ဒီတွေမြတ်တဲ့ကုသိုလ်ရှိသေးလားလို့ဆိုရှိသေးတယ်။ဖယ်ကုသိုလ်တော့ဆိုနန္ဒလေးတရှူလောက်အချိန်ပိုင်းလေးပဲဖြစ်စေမေတ္တာဘာဝနာပွားပါတဲ့နန္ဒတရှူဆိုတာမြမပြေကလူတွေသဘောပေါက်ပါတယ်တဏ္ဍခါးသွေးကြောက်ပြင်ပေါ်မှာတဏ္ဍခါးလေးသွေးပြီးတော့လက်ကလေးနဲ့ယူပြီးနှာဝတိပြီးတော့ရှူလိုက်တဲ့အချိန်ပိုင်းနန္ဒတရှူလို့ခေါ်တယ်နော်အဲ့ဒီအချိန်ပိုင်းလေးပဲဖြစ်စေကိုယ့်ရင်ထဲမှာဒေါသပျောက်သွားအောင်မေတ္တာပွားလိုက်မယ်ဆိုရင်အဲ့ဒီကုသိုလ်ဟာခုနပြောတဲ့ကုသိုလ်တွေလည်းမြတ်တယ်။ဘာကြောင့်မြတ်တာရောလို့ဆိုတော့ခုနကတရဏဂုံနဲ့သီလကသီလကုသိုလ်များတာဖြစ်တယ်။ကျောင်းလူတာကဌာနကုသိုလ်တရဏဂုံနဲ့သီလကသီလကုသိုလ်။ဟောဌာနရဲ့သီလကမြတ်တယ်။မေတ္တာဘာဝနာပွားရကြတော့တမထဖြစ်သွားတယ်။ဟောဘာဝနာဖြစ်သွားတယ်။ဒါကြောင့်ဟောလို့မေတ္တာဘာဝနာဆိုရဲဌာနသီလဘာဝနာတမထဘာဝနာပုံမြတ်တယ်ဒါဖြင့်ဒီတဲ့ကောင်းတဲ့ကုသိုလ်ရှိသေးတာဆိုရှိသေးတယ်အဲ့ဒီကုသိုလ်ကဘာလို့ဆိုဝိပဿနာကုသိုလ်လောကကြီးကမမြဲဘူးဆိုတာကိုအချိန်တိုင်းတန်လေးတစ်ခုအတွင်းမှာပဲလက်ဖြစ်တည်းအချိန်လောက်တူတောင်းတဲ့အချိန်လေးပဲဖြစ်စေကိုတယောက်တည်းနေတဲ့အချိန်လေးမှာစဉ်းစားလိုက်ပါဝိပဿနာဉာဏ်လေးဖြစ်အောင်မ
ngaha, defibi umenare, no ngamale.